ဟုတ်ကဲ့ပါဆရာရှင်အခုလက်ရှိမှာတော့ပေါ့နော်ကျမတို့ဒီတိုက်ပွဲအခြေအနေတွေလည်းကြားရတယ်ပေါ့ဆရာကမြေပြင်ကလူဆိုတော့လက်ရှိရခိုင်ရဲ့စီးရီးအခြေအနေမြေပြင်အခြေအနေလေးတစ်ချက်ပြောပြပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်ရခိုင်ဒီမှာရှင်းလင်းတာတွေကအာဟိုဘက်ပလက်ဝါဘူးတော်မောင်တော့အဲ့ဒီဘက်ကဆက်ပြီးတော့အဲ့ဒီဘက်အာမြုံနယ်ကြီးပေါ့နော်အာဒါတောက်လျှောက်တိုက်ပွဲတွေအပြားနှက်ဖြစ်နေတဲ့အခါမှာအစ်စ်မြေပြင်ကတအားကျင်းတယ်ဆိုတော့ကျွန်တော်တို့လည်းဒီအဲ့ဒါတက်ဆိုင်ကသူကထုတ်ပြန်ချက်တွေပေါ့ဟိုမှာ3 brother ကထုတ်ပြန်ချက်တွေရောပြီးတော့မြေပြင်ကသူဖုံးတွေနဲ့အဲစုံစမ်းမိန်းများနဲ့အချက်တွေအဲအဲ့ဒါတွေကိုခြုံပြီးတော့တုံးတရရင်တော့ဟိုမြို့တိုင်းလူတို့အတိုက်ခံရတယ်ပေါ့မြို့မုံရင်တောင်မှမြို့နဲ့နှိစက်တဲ့နေရာတွေအကုန်လုံးအတိုက်ခံရတယ်အဲရှိတဲ့မြို့ဆိုလည်းအဲ့လိုပဲညီမမှရှိတဲ့ရွာတွေထိအဲသူတို့ရွာတွေရေဖက်တပ်ဖြတ်ထားတဲ့အခါမှာအတိုက်ပွဲတွေဖြစ်နေတာရှိတယ်အဲဒါရောအဲ့ဒီ3ကိုရှုံပြီးတော့ကျွန်တော်တို့ဆက်ဆက်ပြရရင်တော့အနေအထားမှာ ULD တက်ကအနိုင်ရနေတယ်ပေါ့ဟိုဒီ6000တက်တွေကနောက်ဆုံးသွားတာတွေစကားပေါင်းသွားတာတွေလက်နက်ချတာတွေအလားပြူထောင်းတာတွေတစ်ဖက်နိုင်ငံကိုဖျက်ပြသွားတာတွေအဲစကားတွေတစ်ခုတစ်ခုကျလာတာတွေ့ရတယ်အဲလက်ရှိမှာလည်းပဲအဲဒါဟိုဘက်ကြောက်တော်ဟိုကအစပေါ်တဲ့ညဦးမင်းကအဲ့ဒီဖက်တဲ့အကုန်လုံးကျနေပြီဆိုတော့အဲဒါတောက်လျှောက်ဒီစကောစီတက်ပြာအရှုံးနဲ့ရင်ဆိုင်ရတယ်ပေါ့ဒီအချိန်အတိုင်းမှာဆက်သွားမယ်ဆိုရင်တော့ကျွန်တော်ချင်မိုးမကြမီပေါ့နော်ဒီအဲ့ဒီအနယ်ပိုင်းနဲ့အဲ့ဒီမြောက်ပိုင်းမြို့နယ်ရဲ့အကုန်လုံးကယူလီတက်ဖွဲ့ရှင်ရှိမှာအသိခံရနိုင်တဲ့အခြေအနေမျိုးရှိပါတယ်အဲ့အခြေအနေကတော့တော်တော်ကိုအပြောင်းလဲမြန်နေတက်စကားတွေတစ်ခုပြီးတစ်ခုနဲ့ကျလာတယ်အဲ့ဆိုတော့ဒီအခြေအနေမျိုးကဆက်ပြီးတော့ဖြစ်နေကိုယ်နေမဲ့လို့ဟုတ်ချင်တယ်ဗျ။အဲတော့အကုန်လုံးပေါ့အပြာနာတိုက်ပွဲတွေဆက်ဖြစ်လာနေတယ်။အခိုင်တကြီးလုံးလည်းဖြစ်သွားနိုင်တယ်ပေါ့။အဲဒါကသူကအရှင်လုံးညာတော့လေပို့ပြီးတော့တစ်မျိုးပြီးတစ်မျိုးဟိုသူတို့လည်းဒီသူတွေကလည်းထောက်ခံမှုပို့လာတယ်။သူတို့လည်းစိတ်တကြွမှုရှိလာတယ်။စစ်တော်စစ်တပ်ဘက်ကလည်းစိတ်ဓာတ်ချရှင်းမှုရှိလာတယ်။အဲဒါကြောင့်အဲလိုဒီလိုအခြေအနေမျိုးများများဆောဆောင်ဖြစ်လာတယ်လို့ယူဆပါတယ်ခင်ဗျာ။ဟုတ်ကဲ့။မနေ့ကလည်းပဲဒါ rocket.ae ကနေထုတ်ပြန်ထားတာရှိပါတယ်။ကြောက်တော်မျိုးကို rocket.ae ကသိမ့်ပိုက်ထားပြီဆိုပြီးတော့ထုတ်ပြန်ထားတယ်ပေါ့နော်။ဆိုတော့ကြောက်တော်မျိုးဟာဆိုလို့ရှိရင်လည်းပဲအိန္ဒိယစိတ်ကန်စိန်မန်ဂိန်းအတွက်အဓိကအရေးကြီးတဲ့မျိုးတစ်မျိုးဖြစ်တယ်ပေါ့နော်။ဆိုတော့အခုလိုကြောက်တော်မျိုးကိုသိမ့်ပိုက်လိုက်နိုင်တဲ့အပေါ်မှာရောဆရာအနေနဲ့ဘယ်လိုမျိုးသုံးသပ်ပါလဲရှင်။အေးအတွက်အားသာတယ်ဆိုတာတဲ့ပေါ့နော်။ရထိုင်ပြည်သူတွေအတွက်တော့ကိုဒီဘက်ကအာရီမြန်မာစစ်တပ်ဘက်ကပေါ့နော်ဒါအဲဒီဒီမနဲ့ပမာပြည်နဲ့ဆက်တွေ့တဲ့လမ်းတွေကိုအကုန်လုံးဖျောက်တောက်ထားတယ်။အဲရေရှက်ရှိရှိပေါ့ရေခါတွေရေဆေးဝါးတွေကဆက်အပြည်သူတွေဒုက္ခမရောက်အောင်မရောက်ရအောင်လုပ်တယ်ပေါ့။ဒီဘက်မှာအဲရောက်တဲ့မကျေနပ်တဲ့ပဲအဲဒါညှိုးရိုင်းရွာတိုင်းကိုလက်နဲ့ချင်းနဲ့ပြစ်တယ်ပေါ့။အဲလိုဒုက္ခပြင်းနေရဲ့အဲဒုက္ခပြေးတာကိုခံနေရတဲ့ပြည်သူတွေကအဲလိုအသက်ရှူပေါ့လမ်းတွေပွင့်လာတဲ့ခါမှာပို့ပြီးတော့သူတို့အတွက်အားသာချက်ဖြစ်လာတယ်ပေါ့။အခုဆိုပြည်ဝကြောက်တော်များဦးမင်းများဒီတိကောဒီကုန်စည်ဆင်းရှင်းမှုတွေကကုန်ပယ်ရေးရှိကစင်ရောက်လာပြီပေါ့နော်။ဒါကဒီအစိုးရရှိရှိမဟုတ်ပေမဲ့ကုန်ပယ်တွေကတော့အဲလမ်းကြောင်းပွင့်တဲ့အခါမှာအိန္ဒိယနဲ့အဲရခိုင်ဒါဆက်ပြီးအဲဒီကုန်စည်ဆင်းရှင်းမှုပေါ့သူတို့ကိုနီကောနဲ့လောက်လာကြတယ်ပေါ့။သူတို့ဘက်မှာမောင်နှောဘက်ကမှလည်းပွင့်လာနိုင်တာအများကြီးရှိပါတယ်။အဲဒါကြောင့်ကျွန်တော်တို့ကဒီနေရှားဒေတာကိုဒီအေအေဖက်ကလည်းဖိတိုက်နေတာအဲဒီအခြေအနေရှိတယ်လို့ကျွန်တော်မြင်တယ်။နေရှားမှာအဒီအဲ့ဒီပြင်မိတော့ပေါ့ဒီကိုယ်ရှိရှိမို့စနေကြလုံးနိုင်နေလို့တော့ကျွန်တော်တို့ခုအချိန်နေမှာပေါ့နော်အတော်တော့မျိုးနှစ်ချက်ရှိလာပါတယ်အဲ့အဲ့ဒါကြောင့်အများကြီးကောင်းပါတယ်ကျွန်တော်တို့မြင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့နောက်ထပ်သိရှင်တာတစ်ခုကလက်ရှိရခိုင်မှာကကုန်းလက်ရည်လမ်းတွေလည်းဖြတ်တောက်ထားသလိုတိုက်ပွဲတွေကလည်းမြို့တိုင်းနီးနီးလိုလိုမှာဒါစီးပြင်းထန်နေတဲ့အခါကျတော့ဒေသခံတွေတော်တော်များများကထွက်ပြေးတင်းရှောင်နေကြရတယ်လို့သိရပါတယ်ဆိုတော့ကုညီကစီရည်လည်းမရကြဘူးလို့သိရတယ်ပေါ့နော်ဆိုတော့ဆရာကြီးဒီစီးပြေးရှောင်တွေရဲ့အခြေအနေကိုလည်းတစ်ချက်ပြောပြပေးပါအောင်ရှင်စီးပြေးရှောင်တွေကတော့ဘလို့ခေါ်မလဲကြဟိုချင်းကြီးဝမ်းနဲ့ဝင်ခဲ့ပြီးရှင်မဲဝမ်းနဲ့ဝင်ခဲ့ပြီးဆိုတော့ဒီကိစ္စကိုဒီလိုနဲ့ထုတ်သားပေးတာတော့တရုတ်ကိုကြာနေပြီအဲအများအားတိုက်ပွဲတွေဖြစ်တယ်အဲတဘာဝအန်တရာကြောင့်လည်းစစ်ပြီးဟိုဒီအချောင်းတွေဖြစ်ရတယ်အဲတဘာဝပေးရနေရှင်အဲလိုအခြေအနေမျိုးကြောင့်ပေါ့နော်သူတို့ကဒီကိစ္စကတီတူတွေကလည်းကိုယ်အချင်းချင်းမျှဝေစားတုံးပြီးတော့ရပ်တည်ခဲ့ကြတယ်ပေါ့နိုင်ငံကအလူကအစစစ်ကောင်စီဘက်ကပိတ်ပင်တဲ့အခါမှာတော်တော်ကိုဒုက္ခရောက်ကြတယ်ဒုက္ခရောက်ကြပေမဲ့ကိုယ်တီတူရှင်မှာတော့ဒီရှင်မှာတော့အလားပါတော်တော်မျှဝေစားရမယ်အ
မရှိတဲ့လူတွေကိုရှိတဲ့လူကကူညီရမယ်ဆိုရင်ရိုင်းပေးမှုနဲ့ပေါ့ဟိုရဟန်းကြီးတွေကတော့ကိုမိကိုဟာနဲ့ကူညီရတယ်ပေါ့ဗျာဟိုပြည်မရောက်ရဟန်းကြီးလည်းကူညီရတယ်လို့ဟိုဒီပြည်မမှာဘာသာမရှိတဲ့ရဟန်းကြီးလည်းကူညီရတယ်ကိုအရှင်ချင်းလည်းအဲရှမ်းပါတဲ့လူကစားနေတော့မှရှိတဲ့လူကမရှိစေတဲ့လူကိုကူညီရတယ်ပေါ့အဲနောက်ပြီးတော့ဒီတစ်ခေါက်ညှော်လင်းချက်ကတော့ပို့ပြီးတော့ဒုက္ခကအာဒီဒီလိုတွေကတော့နာကြီးရှဲပေါ့စစ်ကောင်စီကနာကြီးရှဲနဲ့အဲပို့ပြီးတော့ဒီခေတ်ချတွေကိုဟိုအတေးလေးပေါ့အရင်ကတော့မမိမိတော့ဘူးပေါ့ဒီကောင်လေးအဲဒီဆရာနာရှင်ကြားဆုံးသွားရင်ပြီးပြီအဲဒီလူတွေမမြင်ရရင်ပြီးပြီအနိုင်သာတိုက်ဆိုတဲ့အားပေးမှုတွေလည်းရှိလာတယ်သူတို့ကအမြင့်နဲ့ခံပြီးတော့အားပေးမှုတွေထောက်ခံမှုတွေရှိလာတယ်အဲအဲ့အရာကြောင့်ဒီချိန်မှာတော့ပို့ပြီးတော့သူတို့ကအင်ကြဖို့ညှိနှိုင်းချက်တွေအများကြီးရှိတာပေါ့နော်တိုက်ပွဲနိုင်ပြီဆိုရင်တော့ကိုယ့်အင်ကိုကြားရတော့မယ်ဆိုတဲ့ညှိနှိုင်းချက်တွေပေါ့အဲ့အရာကြောင့်ဒီအခီးဖြစ်တဲ့ဒုက္ခတွေကတော့နေရာတော်တော်များများမှာပေါ့နော်ဒါအမြဲတမ်းနေရမယ့်အရှင်တွေတော့မရှိဘူးကိုယ့်အိမ်ကိုပြားရမယ့်ဆိုတဲ့မျိုးနှင်းရှင်တွေပေါ့သူတို့လည်းတင်းခါနေရတယ်တောက်ခါနေရတယ်အဲ့ဒီသဘောမျိုးရှိပါတယ်ချင်းလည်းအဲ့လိုဖြစ်လာလိမ့်မလို့ယူဆပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်နောက်တစ်ချက်ကဒီအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နေဆက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာဆိုရင်စစ်ကောင်စီတပ်သားတွေဟာတစ်ဖက်နိုင်ငံတွေကိုအုပ်စုလိုက်ထွက်ပြေးကြတာမျိုးတွေရှိခဲ့တယ်ပေါ့နော်ဆိုတော့အဲ့လိုထွက်ပြေးတဲ့အချိန်မျိုးမှာလည်းပဲအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်အနေနဲ့ဒီအကြမ်းဖက်မှုတွေကိုကျူးလွန်နေတဲ့စစ်ကောင်စီတပ်သားတွေကိုချက်ရှင်းမြေပြင်တိုက်ပွဲတွေကိုပြန်ရောက်လာအောင်ပူးပေါင်းဆောင်ရွက်နေတယ်ဆိုပြီးတော့လည်းတချို့ကဝေဖန်ကြတယ်ပေါ့နော်ဆိုတော့ဆရာအနေနဲ့ရောဒီအပေါ်မှာဘယ်လိုမျိုးသုံးသပ်ပါလဲအဲဒါတော့သူတို့နိုင်ငံတွေကတော့အိန္ဒိယနိုင်ငံနဲ့တရုတ်ပေါင်းပေါ့အိန္ဒိယဘင်္ဂလားဒေ့ရှ်သူတို့ကခုနိုင်ငံရဲ့အကျိုးစီးပွားကိုပထမဒါကြည့်တာပေါ့ဒါကြောင့်ကြည်တူကြည်ပေါ့နော်အစိုးရချင်းဆက်ဆံရေးကိုပဲသူတို့ကအပြစ်မပြုလေပေါ့တော်လိုင်းရင်အားစုတွေကိုအားဒါလက်ရှိအခြေအနေကြီးပေါ့ဒါအစိုးရကိုတော်လာပြီးတော့အစိုးရဖွဲ့နိုင်တဲ့အရှိန်မျိုးလဲအဲဒီဘာမှတခါမှမရောက်ခဲ့သေးဘူးဆိုတော့သူတို့လည်းဒီတိုက်ပွဲတွေမကြခင်ပြီးဆုံးသွားလိမ့်မယ်အဲနောက်ပြီးတော့ဒီလူတွေကလည်းတော်လာနေတဲ့လူတွေကလည်းချက်ရှုံးသွားလိမ့်မယ်ဆိုတော့အမျိုးရှိတယ်။ဒါကြောင့်လက်ရှိအစိုးရနဲ့ပဲမတို့ဟိုဆောင်ရွက်တာပူးပေါင်းတာမတို့အကျိုးအကျိုးများရှိမယ်အဲဆိုတော့အမျိုးလင်းချက်ပေါ့ဒီမိုကရေစီအားလုံးတွေတော်လာရင်အားလုံးတွေကဘာဖြစ်ဖြစ်မတို့ကဆရာတရှိစနစ်ချရှုံးရတဲ့ရည်တည်ပြရမယ်ဆိုတော့စိတ်ဓာတ်မျိုးသူတို့မှမရှိဘူး။အဲဒီလိုကိုချိုးစီပါပဲဒီလိုကြည့်နေ။ဒါကြောင့်ဒီလိုအခြေအနေမျိုးဟိုဖြစ်နေတယ်ယူဆတယ်။ဒါနဲ့မကြခင်တော့သူတို့အဲ့ဒါဒီပက်ကအခြေအနေတွေကိုကြည့်ပြီးတော့တိတိသာသာမတိမသာသာတိတိသာသာပြောင်းလဲလာလိမ့်မလို့တော့ကျွန်တော်တို့ယူဆတယ်ပေါ့ဗျာ။အခုဒီဘင်္ဂလားဒေ့ရှ်နေကြကိုတိသာမှာကဒီလိုကြေရချက်မှာဆိုရင်အဲဒီအဲ့ဆိုလို့ AI တို့ကအပေါင်းပတ်တယ်နေတယ်ဒီမှမစစ်တပ်တွေကပေါ့နော်သူတို့ဆုတ်ခွာသွားပြီဆိုရင်အဲ့ဒီလက်နက်တွေကိုဒီလိုလက်တွေကိုထိုးအပ်ပြီးတော့တစ်ဖက်နဲ့ကျွန်တော်တို့ဟိုရဟန်းအေတပ်တွေကိုတိုက်ဖို့အတွက်အဲဒီလုံဆောင်လာတာတွေကဖြစ်လာနိုင်တဲ့အခြေအနေမျိုးရှိတယ်ပြီးတော့ခုလည်းပဲသူတို့လက်နက်တွေကိုရောင်းနေပြီးတယ်ဆိုတဲ့ပုံစံမျိုးပေါ့ဒီဗမာစစ်လက်နက်တွေဒီမစစ်တပ်ကစစ်လက်နက်တွေပြစ်စီတွေကအေအေလက်တွေကိုရောင်းမဲ့စားအေကိုတိုက်နေတဲ့အေအေနဲ့ပြည်ပကဖြစ်အောင်ပါတီရှင်ရဲ့ဆန္ဒမျိုးနဲ့အဲဒီတစ်ဖက်နဲ့အကြပ်ဖက်အဖွဲ့တွေကိုသူတို့ထောက်ပံ့ပေးတယ်ပေါ့အဲအင်းကြီးဒါကိုပင်လယ်တချို့ကလည်းမသိရှင်အောင်ဆောင်နေတယ်အဲဒီသဘောမျိုးကကျွန်တော်တို့အတွက်တော့နည်းနည်းရှိဖို့ဟိုပို့ပြီးတော့ပြစ်ချရမယ့်အခြေအနေမျိုးရှိတယ်လို့တော့မြင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါမကြသေးခင်က BBC နဲ့အင်တာဗျူးမှာ AAC ဦးစီးချုပ်ကနေပြီးတော့ရခိုင်အပြင်တခြားတိုင်းရင်းသားဒေသတွေလွတ်မြောက်ရေးအတွက်လည်းပဲအတက်နိုင်ဆုံးကူညီပေးသွားမယ်ဆိုပြီးတော့ပြောဆိုသွားတာမျိုးရှိတယ်ပေါ့နော်ဆိုတော့ဒါကအရင်တုန်းကရခိုင်တပ်တော်ကပြောခဲ့တယ်လို့မျိုးရခိတအိမ်မက်ဆိုတာထက်ကျော်လွန်နေလို့ဆိုလို့ရပါလားအခုလိုဘူရှုပ်ပြောသွားတဲ့အပေါ်မှာရောဒါ AA ရဲ့စီးရေးနိုင်ငံရေးအခြေအနေကိုဆရာအနေနဲ့ဘယ်လိုမျိုးသုံးသပ်ပါလဲရှင်အဲ့ဒီနေ့အဲကိုအင်အားတက်နေတဲ့ဆိုပေမဲ့ပေါ့နော်ဒီခိုင်ကြီးရဲ့အဲမျိုးရှင်စိတ်ကခိုင်မာမှုပြီးတော့ဟောဒီခိုင်ကြီးရဲ့ဒီစစ်ကောင်စီပေါ်မှာဒါချင်းမလီစစ်ကောင်စီဒီစစ်တအနာရှင်တွေပေါ့နော်သူတို့ချက်ရှုံးမှာပဲအဲကျွန်တော်တို့ရဲ့အဲဒီလက်ချက်အင်းနဲ့လည်းပို့ပြီးတော့ဟိုချင်းချလာမှာပေါ့တခြားအားဒေသတွေမှာလည်းမလွတ်မြောက်ပဲနဲ့အဲ့ဒါရခိုင်ပြည်သူရဲ့လွတ်မြောက်လာလို့လေဒါရခိုင်ပြည်ဟာပုံပြီးတော့အာမြင်ရှိတယ်ဆိုတဲ့ပုံစံမျိုးတွေးတာပေါ့။ဒါကြောင့်ဆရာကရှစ်စနစ်ကိုတိုက်နေတဲ့အဖွဲ့တွေနဲ့သူလက်တွဲပြီးတော့ဆောင်ရွက်တယ်။အ
အဲမရှိရှိတဲ့အင်အားတွေနဲ့မျှော်ပြီးတော့မဟာမိတ်ပြည်ပြည်တတ်တာပေါ့ကိုကြီးတိုက်ခိုက်တယ်ပေါ့အဲဒါရက်ကစ်တာအိမ်မက်ဆေ့ချ်ကျော်လာတော့မဟုတ်ဘူးရက်ကစ်တာအိမ်မက်ကိုပို့ပြီးတော့ခိုင်မအောင်တိရောက်တာပဲဖြစ်တယ်ညတော့ဒီရှေ့အာနာရှင်တွေမကြိုက်ရှုံးမှမြကျွန်တော်တို့မှအာမြင်ရှိတယ်အဲဒါကြောင့်မမဒီမဲ့ပါလေဆရာသားရှင်စနေကြာရှုံးမှုလို့ရတယ်။အဲဒီမျိုးစီအားစုတွေတဲ့လူရှင်နဲ့အဲဒီပြည်နယ်ရေပေါ်ထွက်လာဖို့လို့ရတယ်။အဲလူရှင်နေမျိုးကကျွန်တော်တို့ကပို့ပြီးတော့အမခံချက်ရှိရဆိုတဲ့သဘောမျိုးနဲ့အဲဒီကရှိတဲ့အင်အားလေးနဲ့မာမိတ်ကောင်းပိတာဆိုတာပေါ့နော်ဒီကကအာဝင်ပိဝင်ပြီးတော့ကိုမာမိတ်ကြီးကိုကူညီနေတယ်လို့ကျွန်တော်မြင်ပါတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ပါနောက်ဆုံးအနေနဲ့ရခိုင်ပါဝင်မြန်မာတနိုင်ငံလုံးရဲ့စီးရေးနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ဒီအနေနဲ့ပါများဖြစ်ဆိုပြောချင်ပါသေးလေအဒီရှင်မှာတော့ဆရာနာရှင်စနစ်ကြာရှုံးရေးအတွက်ပေါ့ကျွန်တော်တို့မာမရှိတဲ့သူတွေရောခိုင်ပြည်မှာရှိတဲ့သူတွေရောအကုန်လုံးဝိုင်းတိုက်ပြီးတော့ကြာရှုံးမှုအတွက်အဲဝန်ကပူပေါင်းရမယ့်အရှိဖြစ်တယ်လို့ကျွန်တော်တို့ကပြောပြကြဒီရှင်မှာမှဆရာနာရှင်စနစ်ကျွန်တော်ကမကြာရှုံးမှုနဲ့ပြန်ကောင်းထောင်လာမယ်ဆိုရင်တော့ကျွန်တော်တို့တစ်သက်ပေါ့နော်ကျွန်တော်တို့မျိုးဆက်တူတစ်သက်အဲဒီဆရာနာရှင်စနစ်အောက်ကပြောပြဖို့အကြောင်းမရှိတော့ဘူးအဲ့လိုအရှိနေတဲ့အတူကျွန်တော်တို့ဒီနိုင်ငံနဲ့ဘယ်တော့မှကြီးပွားလာမှာမဟုတ်တော့ဘူးပေါ့ဒီလိုပဲဒီနိုင်ငံတွေရှိမှာသွားပြီးတော့အောက်ကျနောက်ကျနဲ့ပေါ့နော်အလို့ကိုခုရှိရှိမဟုတ်ဘဲနဲ့အဲလုံနေရတဲ့အရှိန်မျိုးကလွတ်မှာမဟုတ်ဘူးပေါ့ဒါကြောင့်ကျွန်တော်တို့ခုရှိရှိအင်းနဲ့တိုင်းပြည်တစ်ခုကိုတိရောက်နိုင်မယ်ဆိုရင်တော့ဒီနှစ်ပေါင်း85နှစ်ကြာဒီစစ်တပ်အာဏာရှင်တွေအုပ်စုခဲ့တဲ့အရှိန်ကကျွန်တော်လွတ်မြောက်အောင်လုပ်ရတော့မယ်အဲဒါမှကျွန်တော်တို့ဟိုတိုက်ပြည်ဟာကောင်းစားလာမယ်ပြည်ထောင်စုဆိုရင်လည်းပဲအဲ့လိုပေါ့ကျွန်တော်ကလည်းတိုင်းတိုင်းအဘာမကိုပြောစစ်ကြတိုင်းတိုင်းနာရရင်ချေကိုရောက်အောင်မပြင်းနိုင်ခဲ့တဲ့အဲဒီမူမျိုးမူဝါဒမျိုးလောက်ဆောင်ချက်မျိုးကိုကျွန်တော်အပြိပိုင်ရှုံငင်းနိုင်မှာသူတို့ညွန်နေတယ်သူတို့ပြောနေတယ်ပြည်တော်စုဆိုတာလည်းဖြစ်လာနိုင်တယ်နှုတ်မရင်တော့အကုန်လုံးပြည်တော်စုချက်ကခွဲထွက်သွားနိုင်တယ်အဲအဲအားကြောင့်ကျွန်တော်တို့ဒီရှင်မှာအကောင်းဆုံးလက်တွေ့ရမယ့်အရှင်အကောင်းဆုံးပါဝင်ရမယ့်အရှင်ဘယ်သူမှမဆိုထိုင်ပြီးတော့ကြည့်နေရမယ့်အရှင်မဟုတ်တော့ဘူးအမျိုးအားဖြင့်တော့လည်းအားဖြင့်တော့ငွေအားဖြင့်တော့ပါဝင်ပြုဆောင်ရမယ့်အရှင်မျိုးမျိုးကိုရှိရတဲ့နဲ့တတိုင်းပြည်လုံးဒီရှင်မှာဝိုင်းဝန်းပြီးတော့ပူပေါင်းပြီးတော့တော်လှန်ကြဖို့ကျွန်တော်အနေနဲ့အဲအဲ့လိုတော့တယောက်ကတော့ထားရှိပါတယ်အဲ့လိုလက်တက်သွားပါတယ်ခင်ဗျာဟုတ်ကဲ့